number 1 အချက်နေရာတော့ဖရားကြွယ်ဝတဲ့သူဖြစ်ခြင်းနဲ့ရှန်ထွက်တဲ့သူဖြစ်ခြင်းဆိုနံပါတ်1ဖရားတောင်းတာကိုတင်ပေးဖို့လိုအပ်တယ်။ဒီဖရားတောင်းတဲ့စေဖို့တပိုးအချိန်ငွေပေးတယ်လို့အချိန်နဲ့ပေးဖို့လိုတယ်။ဟာလေလုယာအာမင်အချိန်ပေးပါနံတရက်မှာနံနိုင်ခွဲ့တင်ဖရားအချိန်ပေးရမယ်။ ဥမာတေးတရားဟောချက်တနိုင်နားထောင်မလားနိုင်ဝက်စုတောင်းမလားနိုင်ဝက်ကျန်းစာဖတ်မလားနောက်ထပ်မိနစ်40ကိုတင်ဝါရှလုံးပါလားဒါတင်စကေဂျူးဆွဲဖို့လိုတယ်တရက်တရက်မှာကျမတို့နံနိုင်နဲ့မိနစ်40ကိုဒီနေ့ဖျောက်တင်ပေးဖို့လိုတယ်ပတ်စံမဲ့ပေးတာမို့တင်းအချင်းကိုဖျောက်ပေးဖို့လိုတယ်ဒါဖျားရဲ့တောင်းဆိုမှုဖြစ်တယ်အာမင်တရက်မှာနံနိုင်နဲ့မိနစ်40တင်ပေးတယ် ဒါကြမှာဒီမှာရှင်ညီကိုမောင်မတွေကိုကျွဲဝချင်တယ်ဆိုကျမတို့နံပါတ်1ဖျားတောင်းတဲ့ຢာကိုပေးဖို့လိုတယ်စေဖို့တော့မွေးချေပါဦးနာဖြစ်တယ်ပြီးကျမအချင်းကျမတို့ပေးတာဖြစ်တယ်ပြီးဒီညမှာလည်းကျမတို့ရက်ရောစွာပေးခန့်နေရတယ်ကျမတို့ဘေးညမှာလိုအပ်တဲ့ຢာကိုကျမတို့တစ်ခါတည်းပေးရလို့ဖြစ်ဖို့လိုတယ်ဒါကြမှာပြောပြချင်တယ်တင်းကလည်းဖျားတင်တောင်းတဲ့ຢာကိုဘုရားကိုပေးပါပေးသူကသူ့ရဲ့လေကို
ကျမ်းစာထဲမှာပြောတယ်ရက်ရိုးတဲ့သူကိုဘုရားပို့ပြီးကောင်းချီးပေးတာဖြစ်တယ်ပေတရုရင်းနဲ့ရကိုရွှေ့ပါတဲ့ငါတွေပြန်ပြီးအောက်ဆမ်းပါတယ်ဒီနေ့ကျမဒီမှာရှိရလူတွေကိုပြောပြပြစီဘုရားကကျမတို့ရင်းနဲ့ရကိုရွှေ့စေခြင်းနဲ့သင်လောက်တက်တဲ့အရာကိုနဲ့တော့ထပ်ပြီးမှနက်နက်နဲနဲလောက်ချင်းအဲ့တင်ဘုရားခိုင်းတာကိုသင်လောက်ပါတခြားလူတင်ခွင့်မပေးလိုက်နဲ့ပေတရုကအခွင့်အရေးရတာကို तू ပြောမယ်ကိုတော့ကျွန်တော်တညလုံးငါးဖက်တည်းကောင်းမှမရဒါတော့တခြားလူပဲဖန်ခါလာတော့ကျွန်တော်ပြန်တော့မယ်ဘိုင်ဘိုင်ဘိုင်လဲစားတယ်အဲ့လေ action သူပြောလာလို့အပြောဘူးမနေ့ကတင်ငါမရခဲ့လို့ဒီနေ့မှလည်းငါမရဘူးပြောလို့မရမနေ့ကမရှိပေမဲ့ဒီနေ့တင်ရှိနိုင်တယ် hallelujah မနေ့ကတင်မရှိရင်ဒီနေ့တင်ရှိနိုင်သေးတယ်မနေ့ကတင်လက်ခံမကောင်းမဲ့ဒီနေ့ကောင်းနိုင်သေးတယ်ယုံကြည်ခြင်းရှိသမားHallelujah! Now the chain, piano kids, you are your name, bao. Now the chain, doabi ngamia, bao. Now the chain, yinaya wo shui, bao. Now the chain, tasu dao, bao. Now the chain, peka, bao. Now the chain, piano lo po, your name, bao. Then look at the ne, piya, ben, then go million, ha, piya, sima. Then look at the yago, the specialized piya, lo, ba. In deep work, lo, ba. Hallelujah! I'm a professional piya, lo, ba.အဲ့ဒီကတင်ဘောအပြောင်းလဲလုပ်ပေးတယ်။ဟာလေလုယာအာမင်။အကျမ်းစာထဲမှာပါတဲ့လူတွေအားလုံးကြီးပေတရု तू အဲ့တော့ငါပညာလုံးငါဖမ်းတာတကောင်းမှမရအောင်။ဒီဖျားကပဲ not the chain ပြန်ဖမ်းပါ။ not the chain ထလုံးပါ။ရင်းနဲ့ရကိုရွှေ့ပါ။ပေတရုငါတဲ့အများကြီးလဲရပြီးတော့တခါတဲ့အချိန်မှာတော့နော်မလဲနော်။တခါတဲ့ဘလောက်ကောင်ပြောမလဲ။စဉ်းစားကြည့်လိုက်ငါတဲ့အများရတဲ့အခါမှာတရက်တွင်းမှာ तू ဟာမီလန်နာဖြစ်သွားနိုင်တယ်။ဖျားကကျွန်မပြောတယ်ဖျားကောင်းကြီးပေးရင်ဖျားဒီနေ့ပုံဖို့ပဲဖျားပေးမှာလို့ဘဝပြောင်းနေပြီဒီနေ့ဟာလေလုယာမင်းဘဝပြောင်းနေပြီဖျားတကယ်ရှင်သွားစီတော့ပေတရုကဆက်ဆက်တော့သူငားမရအောင်မျက်နာကဇီးရလောက်ပဲရှိတော့တယ်အခုလည်းငားလဲရရဘာဖြစ်သွားလဲအမလေးသူ့အတန်ကြီးပဲဟာလားတနေရာမှာသူ့အတန်ကြီးပဲဘာကြောက်လဲငားအများရလို့ဖြစ်တယ်ကျွန်တော်ရှင့်ညကိုမောင်မားကျွန်မပြောပြပြစေဒီနေ့ကျွန်တော်နှုတ်ခွတ်တော်အမြဲကြားနေပြီကျွန်တော်တို့ဘဝမပြောင်းလဲဆိုမဖြစ်တဲ့ဘူးကျွန်တော်အားပေးခြင်းနဲ့ဖခင်မျက်မှောက်တော်မှာလာနေပြီးမှဒီလိုပဲထိုင်ထခရရမဖြစ်ပါစေနဲ့ဖခင်ကြောင့်လာလိုက်နှုတ်ခွတ်တော်နားထောင်ပြန်သွားလို့မဖြစ်ပါစေနဲ့ပြန်သွားပြီးဘာပြန်လုပ်ရမလဲဆိုတော့နဲ့နေတဲ့နယ်ပယ်ကိုရွှေ့ပါဖခင်တင့်ဒီကာလမှာလုတ်ခိုင်းတဲ့အရာတစုံတစ်ခုစားလို့ပါဖျားတောင်းတာကိုပေးပါပြီးဖျားခိုင်းတာကိုစားလို့ပါအဲ့ဒီအရာကတင့်ကိုဘဝအပြောင်းလဲဖြစ်စေနေတယ်